ဟုတ်ပြီဆိုတော့ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ရုံးမြတ်သူတီးဆိုထားတဲ့နင်လန်းတွေးခဲ့ရင်ဆိုတဲ့တခြင်းပေါ့နော်အဲ့တခြင်းရဲ့ introduction ပုံလေးကိုကျွန်တော် tutorial လုပ်ပြီးတော့မှာဖြစ်ပါတယ် tutorial လုပ်မပေးခင်မှာပေါ့နော်ကျွန်တော်ရဲ့ဒီ Facebook page မှာလည်းပေါ့နော်ဒီလို guitar lesson လေးတွေကိုအများကြီးတင်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ like and follow လေးလုပ်ထားဖို့တောင်းဆိုပါတယ်ပေါ့နော်အဲ့တခြင်းလေးရဲ့ key ကတော့ C sharp key ပါပေါ့နော်ဒါပေမဲ့ကျွန်တော်တို့က C position နဲ့တီးမယ်အဲ့ဒီခါကျကျွန်တော်တို့က capo ကိုဒီတစ်ကွက်မှာညှက်ပြီးတော့ C position နဲ့တီးမယ်ပေါ့နော်နောက်တော့တီးတဲ့ခါမှာလည်းသူ့ရဲ့ major chord တွေရောခါလဲသူ့ရဲ့ melody note ကလေးတွေပါတခါလဲတွဲပြီးတီးမှာဖြစ်တယ်ပေါ့နော်အရင်ဆုံးသူကဘယ်လိုလေးလာလဲဆိုရင်ပေါ့နော်အဲ့ဒီပုံစံလေးပေါ့နော်သူ့ရဲ့ A minor chord မှာ melody လေးကဘယ်လိုလေးလဲဆိုရင်အဲ့ဒီပုံစံလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့က A minor chord နဲ့တွဲပြီးတီးမှာဖြစ်ပါတယ်အဲ့ဒီခါကျကျွန်တော်တို့က A minor chord ကိုကင်လိုက်မယ်ကင်ပြီးတဲ့ခါမှာကျွန်တော်တို့ကတီးတဲ့ခါမှာလည်းဒီတစ်ကြိုးတန်ကိုအတက်နိုင်ဆုံးမပေါအောင်တီးပေါ့နော်နှစ်ကြိုးအထိပဲတီးမယ်ပေါ့နော်ဒီ၅ကြိုးကနေပြီးနှစ်ကြိုးအထိကိုပဲအဓိကထားပြီးတီးပါမယ်အဲ့လိုတစ်ချက်တီးပြီးတဲ့ခါမှာကျွန်တော်တို့ကနှစ်ကြိုးကိုထပ်တီးပါမယ်အဲ့ဒီပုံစံလေးဖြစ်သွားမှာပေါ့နော်ပြီးတဲ့ခါမှာဒီလက်တန်းလေးနဲ့နှစ်ကြိုးကို၃ခွက်မှာဖိမယ်ပြီးတဲ့ခါမှာလက်တန်းကိုလွှတ်လိုက်မယ်ပြီးတဲ့ခါမှာလက်တန်းကိုပြန်ဖိမယ်နှစ်ကြိုးကို၃ခွက်မှာအဲ့ဒီပုံစံလေးဖြစ်သွားမှာပေါ့နော်အစအနေပြန်ကြည့်ပါမယ်အဲ့ဒီပုံစံလေးဖြစ်ပါတယ်ပေါ့နော်ပြီးတဲ့ခါမှာကျွန်တော်တို့ F chord သွားမယ် F chord ကိုကိုင်းတဲ့ခါမှာလည်းကျွန်တော်တို့ကအဲ့ဒီပုံစံမှာကိုင်းရပေါ့နော်ဒီလိုပုံစံလေးကိုင်းပါမယ်ဒီနှစ်ကြိုးကိုတစ်ကွက်၃ကြိုးကိုနှစ်အကွက်ပြီးတဲ့ခါမှာ၄ကြိုးကို၃အကွက်အဲ့ဒီပုံစံလေးပေါ့နော်အဲ့ပုံစံလေးကိုင်းပါမယ်ပြီးတဲ့ခါမှာကျွန်တော်တို့တီးတဲ့ခါမှာလည်း၅ကြိုး၄ကြိုး၃ကြိုးနှစ်ကြိုးအဲ့ဒါကိုပဲအဓိကထားပြီးတီးမယ်ပေါ့နော်တစ်ကြိုးတန်ကိုမပေါအောင်တီးပါမယ်အဲ့ဒီပုံစံလေးဖြစ်သွားမှာပေါ့နော်အဲ့လို F chord ကိုင်ပြီးတဲ့ခါမှာလည်းနှစ်ကြိုးကိုတစ်ချက်တီးပါမယ်အဲ့ဒီပုံစံလေးပေါ့နော်ပြီးတဲ့ခါမှာကျွန်တော်တို့ကဒီလက်တန်းလေးနဲ့၃အကွက်မှာတစ်ကြိုးကိုဖိပါမယ်ပြီးတဲ့ခါမှာအဲ့တိုင်းကိုင်လျက်သားလေးပဲကျွန်တော်တို့ကနှစ်ကြိုးကိုတီးပါမယ်ပြီးတဲ့ခါမှာလက်တန်းနဲ့၃အကွက်မှာနှစ်ကြိုးကိုဖိပြီးတော့တစ်ချက်တီးပါမယ်အဲ့ဒီပုံစံလေးဖြစ်သွားမှာပေါ့နော်အဲ့ဒီပုံစံလေးဖြစ်သွားပါမယ်ကျွန်တော်အစအနေဖြည်းဖြည်းလေးပြန်တီးပါမယ်အခုလိုပုံစံလေးဖြစ်သွားမှာပေါ့နော်ပြီးတဲ့ခါမှာကျွန်တော်တို့ C chord ကိုသွားမယ် C chord ကိုကိုင်းပြီးတဲ့ခါမှာကျွန်တော်တို့က၅ကြိုးကနေပြီးတော့တစ်ကြိုးအထိပါတစ်ကြိုးတန်မှာပေါအောင်တီးမယ်ပေါ့နော် C chord ရောက်တဲ့ခါကျရင်ပြီးတဲ့ခါမှာတစ်ကြိုးကိုလှုပ်ကြိုးတန်အောင်နောက်တစ်ချက်ထပ်တီးမယ်အဲ့ဒီပုံစံလေးဖြစ်မှာပေါ့နော်အခုလိုပုံစံလေးရသွားမှာပေါ့နော်ပြီးတဲ့ခါမှာကျွန်တော်တို့ C chord ကိုကိုင်းလျက်သားလေးပဲဒီတစ်ကြိုးကို၃ကွက်မှာလက်တန်းလေးနဲ့ဖိမယ်ပေါ့နော်ဖိပြီးတော့တစ်ချက်တီးပါမယ်အဲ့ဒီပုံစံလေးဖြစ်မှာပေါ့နော်ပြီးတဲ့ခါမှာ G chord ကိုသွားမယ် G chord ကိုတီးတဲ့ခါမှာလည်းကျွန်တော်တို့ကတစ်ကြိုးတန်ကိုမပေါအောင်နှစ်ကြိုးအထိပဲတီးမယ်ပေါ့နော်6ကြိုးကနေပြီးတော့နှစ်ကြိုးအထိပဲတီးပါမယ်အဲ့ဒီပုံစံလေးပေါ့နော်ကျွန်တော် C chord ကနေပြန်တီးပြပါမယ်အဲ့ဒီပုံစံလေးဖြစ်ပါတယ်ပေါ့နော်ပြီးတဲ့ခါမှာဘယ်လိုဆက်သွားမလဲဆိုရင်ပြီးတော့ A minor chord ကိုကိုင်မယ်တစ်ချက်တီးမယ်ပြီးတော့အစအနေပြန်သွားတယ်ပေါ့နော်အဲ့ဒီ note ကလေးကဘာ note ကလေးလဲဆိုရင်မီရေ
မီရေဒိုဒီအဲ့ဒါတစ်ကျိုးလှုပ်ကျိုးပေါ့နော်ပြီးတဲ့ခါမှာနှစ်ကျိုး၃ကွက်ဖိမယ်ပြီးတဲ့ခါမှာနှစ်ကျိုး၁အကွက်ကိုဖိမယ်ပြီးတဲ့ခါမှာနှစ်ကျိုးလှုပ်ကျိုးပေါ့နော်အဲ့ဒီပုံစံလေးပါမီရေဒိုဒီပြီးတဲ့ခါမှာ A minor chord ကိုတီးမယ်ဒိုအဲ့ဒီပုံစံလေးပေါ့နော်ပြီးတဲ့ခါမှာအစပဲပြန်သွားတာပါအဲ့ဒီပုံစံလေးပဲအစနေပြီးတော့ပြန်ပြီးတော့တီးသွားတာပေါ့နော်အခုလောက်ဆိုလို့ရှိရင်အားလုံးနဲ့လိုက်တီးလို့အဆင်ပြေလိမ့်မယ်လို့ယူဆပါတယ်ကျွန်တော်ရဲ့ YouTube channel မှာလည်းအခုလို video lesson လေးတွေကိုအများနဲ့တင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော် like and subscribe လေးလုပ်ခဲ့ဖို့တောင်းဆိုပါတယ်ကဲအားလုံးပဲနောက်ထပ် video မှာပြန်လည်ဆုံတွေ့ကြပါမယ်